ဒီနေ့ကျွန်တော်အနေနဲ့ကဘာဦးကျမ်းအခန်းကြီး20အပိုင်ငယ်1နဲ့2ကိုအတူတကွဖတ်ချင်ပါတယ်ထို့နောက်မှဖျားသခင်သည်အာဗြဟံကိုစုံစမ်းခြင်းကအာဗြဟံဟုခေါ်တော်မူ၍အာဗြဟံကအကျွန်ုပ်ရှိပါ၏ဟုလျှောက်လျင်သင်သည်အလွန်ချစ်သောတယောက်တည်တော်သားဣဇက်ကိုယူ၍မောရိပြည်သို့တွာလော့ငါပြလက်တန်တော်တောင်ပေါ်မှာသူ့ကိုမြေရှို့ရာရစ်ပြုတ်၍ပူဇော်လော့ဟုမိန့်တော်မူ၏နှုတ်ကပတ်တော်အဖြစ်ဘုရားသခင်ကောင်းချီးပေးပါစေအာဗြဟံရဲ့အသက်တာဟာဖယားသခင်သူ့ကိုခေါ်ထုတ်တဲ့အခါမှာအသက်85နှစ်ရှိပါပြီအသက်မငယ်တော့ပါဘူးလူပြိုလည်းမဟုတ်တော့ပါဘူးအသက်လည်းကြီးနေပါပြီဒါနဲ့ဖယားသခင်ဂတိထားတဲ့အတိုင်းပဲမင်းကိုငါလူမျိုးကြီးဖြစ်စေမယ်လို့ပြောတဲ့အခါမှာအဲ့ဒီဂတိတော်ကိုဖျံပြီးတော့တစ်နှစ်နှစ်နှစ်9နှစ်10နှစ်15နှစ်အနည်း20ကျော်လာပါတယ်အဲ့ဒီဖယားရဲ့ဂတိတော်ကသူ့ရဲ့အသက်တာထဲမှာမမြင်ရအောင်ဖြစ်နေတယ်နောက်ဆုံးအာဗြဟံအသက်100ပြည့်တဲ့အချိန်ကျမှသူ့ရဲ့ဇနီးတွေကတားလေးဆာရာကနေရတဲ့တားလေးကိုအသက်100ပြည့်တဲ့အခါကျမှရတာဖြစ်ပါတယ်တကယ်တမ်းကျတော့အာဗြဟံရဲ့ဘဝထဲမှာသူ့ရဲ့ပိုင်ဆိုင်တဲ့ငွေကြေးသူ့စီမှာရှိတဲ့တိုးနွားတွေလားကျွန်းတွေလားအဲ့ဒီအရာခတ်သိမ်းတဲ့သူ့ရဲ့သားကသူ့ရဲ့အမျက်နှိုးဆုံးအခြေရဆုံးနဲ့တန်ဖိုးအရှိဆုံးတော့အရာပဲဖြစ်ပါတယ်ဒီမှာအခုခန်းကြီးကပောက်ကျန်ခန်းကြီး20ရောက်လာတဲ့အခါကျတော့ဖယားသခင်ကတဲ့အာဗြဟံကိုခေါ်တဲ့အခါမှာဗာပြောလဲဆိုတဲ့အခါမှာအာဗြဟံကိုတဲ့စုံစမ်းခြင်းကကျွန်တော်နောက်ကနေလိုက်ဆိုရအောင်အာဗြဟံကိုစုံစမ်းခြင်းကအာဗြဟံဟုခေါ်တော်မူ၍ကောင်းပြီဆိုတော့ဒီနှုတ်ကပတ်တော်ထဲမှာဗာတွေ့ရလဲဆိုတဲ့အခါမှာဖယားကအာဗြဟံကိုခေါ်တဲ့အခါမှာရှင်းရှင်းလင်းလင်းပြောပါတယ်စုံစမ်းခြင်းကအင်္ဂလိပ်လိုကအဲ့ဒီစကားလုံးကိုဘယ်လိုရေးထားလဲဆိုစုံစမ်းတဲ့ဆိုတဲ့စကားလုံး test T-E-S-T test စမပွဲစစ်တယ်လို့ပြောရပါတယ်ချစ်တော်မိသားစုအာဗြဟံရဲ့အသက်တာအထဲထဲမှာအခုဘဝတစ်ခုလုံးမျောလင့်ထားတဲ့အခြေရဆုံးအမျက်နှိုးရဆုံးတန်ဖိုးအရှိဆုံးသူ့သားနဲ့ပတ်သက်လာရင်အယူအမှုပဲဖြစ်နေတယ်ဖခင်တယောက်အနေနဲ့ဒီအချိန်တိုင်းမှာသူ့ကိုကောင်းချီးပေးခဲ့တဲ့ဖယားကိုယ်တော်တိုင်ကအာဗြဟံကိုခေါ်ပြီးမှ test စမပွဲစစ်ပါတယ်ဒီနေ့ကျွန်တော်ပြောပြစီဘာကြောင့်ဖယားသခင်စစ်ကြောရတာလဲဒီနေ့အဲ့ဒီမိကွန်းလေးကိုဆင်ခြင်စေချင်ပါတယ် a test of obedience ယနေ့ကျွန်တော်တို့ရဲ့အသက်တာထဲမှာဖယားရဲ့စကားကိုနားထောင်ခြင်းရှိလားမရှိလားဆိုတဲ့ဥစ္စာကိုဖယားသခင်သိကျင်တော့ကြောင့် test စမပွဲပေးရခြင်းဖြစ်ပါတယ်ခုနကျွန်တော်ပြောခဲ့တဲ့အတိုင်းပဲဘယ်တယောက်တော့သူကဖယားကိုယုံကြည်တယ်ဆိုတဲ့ဥစ္စာကိုသက်တည်ထူဖို့ရန်အတွက်စမပွဲစစ်မှာပဲတက်တည်မြင်ရမှာဖြစ်ပါတယ်အဖြေထွက်မှာဖြစ်ပါတယ်ကျွန်တော်မိတ်ဆွေတယောက်ဆိုရင်သူခမယေရှုခရစ်တော်ဖယားကိုကိုယ့်ရဲ့ကယ်တင်ပိုင်ရှင်အဖြစ်နဲ့ယုံကြည်လက်ခံတဲ့အခါမှာအဲ့ဒီယုံကြည်ခြင်းစမပွဲစစ်ရတယ်အစပိုင်းကသူ့သားကယေရှုခရစ်တော်ရဲ့ကယ်တင်ခြင်းကိုခံစားရတဲ့အခါမှာအယံဝမ်းသာတယ်ဒါနဲ့သူ့မိသားစုတွေကြားသွားတယ်ဘာကြားသွားလဲဆိုတော့ငါသားကတော့ခရိယန်ဖြစ်သွားပြီတကယ်တမ်းကျတော့ခရိယန်ဖြစ်သွားလို့ဖယားရဲ့အသက်ရတာမဟုတ်ပါဘူးကျွန်တော်ပြောလိုက်ခြင်းနှုတ်ကပတ်တော်ထဲမှာဗာတွေ့ရလဲဆိုဖယားရဲ့အသက်ရတာကယေရှုခရစ်တော်ဖယားလက်ဝါးကားတဲ့ပေါ်မှာမိမိရဲ့အပြစ်ကြွေးကိုစပ်ပေးခြင်းကိုယုံကြည်တဲ့သားသမီးတွေကပဲအသက်ရတာဖြစ်ပါတယ်ဘာသာပြောင်းလို့ကတော့အတူတူပဲလို့ပြောပလိုက်မယ်ခုတည်းကဘာအကျိုးမရှိ
这边这种没水的电话跑来说来看嘛，都看么呀？耶稣基督培养个这种啊对，那我个人嘛啊的追的非看的，的就去看的，都也瞄到你嘛心里他瞄的培养，这种啊的比你吃的培养吃的说我都家底来看嘛，都大碗大龙啊几龙龙，耶稣基督票兄弟来看来哟，但你没打数家来看着咯，谁么搞？嘿，我都随苗的天嘛，第六苗。ခရိယာဆိုတာကကြားတော့မကြားဘူးအစားပိုင်းကတော့စိတ်မကောင်းနောက်ပိုင်းကျတော့သူ့သားကတကယ်ယေရှုခရစ်တော်ဖျောက်ယုံကြည်တက်ဝင်သွားတဲ့ခါကျတော့ဘာဖြစ်လဲဆိုတဲ့ခါမှာအိမ်ကနေလင်ချခြင်းခံရလာပြီစစ်ဆေးတယ်စစ်ဆေးခြင်းဟာဒီခေါက်ကျတော့အိမ်ကမနစ်တက်ရုံမကတော့ဘူးအိမ်ကနေမောင်းထုတ်တာမိသားစုတင်ဒီဖယားတခင်ကိုယုံကြည်တယ်မယုံကြည်ဆိုစစ်ဆေးကြည့်လိုက်တဲ့အခါမှာရွှေစစ်တယ်မစစ်ဘူးဆိုတာမိထဲမှာထဲတဲ့အခါမှာမသိတာမိထဲမှာမထဲငါတော့အယောင်လေးလက်လေးအဝါရောင်ဖြစ်နေလို့ကတော့အကျိုးမရှိဘူးနော်အကျိုးမရှိဘူးအများကြီးပဲအဝါရောင်နေနဲ့ဟိုအယောင်ဆိုးထားတဲ့ဥစ္စာတွေအများကြီးရှိနိုင်တယ်ရွှေစစ်တယ်မစစ်ဘူးဆိုတာကမိထဲမှာမြိုက်ကြည့်လိုက်မှအရေးချိုးမှခံနိုင်မှအဲ့ဒီခါကျမှရွှေစစ်ကလေမိနဲ့မြိတ်လေးအယောင်ကထွက်လေးကာလာတင်ထားတဲ့ဟုတ်နော်ကာလာတင်ထားတဲ့ဥစ္စာကရွှေမီးနဲ့စစ်လိုက်တဲ့အခါမှာမဲမောင်ကျုပ်သွားတာပဲမတူဘူးရွှေစစ်ကိုစစ်ကြည့်ကျွန်တော်တို့မြစ်ကြီးနားမှာတော့မြစ်ကြီးနားအေယာဝတီမြစ်မှာရွှေကျင်တဲ့တော်တော်များရှိတယ်ကျွန်တော်ငယ်တုန်းကဆိုတနိုင်တစ်ပိုင်းကျင်ကြတယ်တရက်ကျင်ပြီးဆိုညနေဆိုရင်ရွှေဆိုင်သွားတယ်အဲ့ဒီရွှေဆိုင်ကတဲ့လူတွေလည်းတခါတည်းအဲ့လိုမဝယ်ဘူးဘာလို့လဲတင်ကြည့်လားမီးထဲမှာလေညအိမ်မှာ gas နဲ့ချလေနဲ့ထိုးပြီးမှလေအရေးကျိုးအမိုက်တွေအကုန်လုံးထက်သွားတဲ့အထိနောက်ဆုံးမှရွှေစင်သားတိရတဲ့ခါကျမှအဲ့ဒီကဈေးဖြတ်တာသူတို့သိတယ်ရွှေစင်ကလေကျိုးလေးရဲလေးတောက်ပလေးအဝါရောင်တန်းလေးဒါပေမဲ့ရွှေစင်မဟုတ်တာကလေကျိုးလိုက်ကြည့်မဲမောင်ကျုပ်သွားတာပဲဒီနေ့ကျွန်တော်မပြောချင်စစ်ဆေးလိုက်တဲ့အခါမှာအဖြေထွက်တယ်ဆိုတာကိုပြောနေတာပါချစ်တော်မိသားစုယနေ့ကျွန်တော်တို့ရဲ့အသက်တာအထဲမှာလည်းပဲဖယားသခင်ကအာဗြဟံရဲ့အသက်တာကိုပဲစစ်ဆေးတာမဟုတ်ဘူးယနေ့ကျွန်တော်တို့တယောက်ချင်းစီတိုင်းရဲ့အသက်တာကိုလည်းဒီနေ့စစ်ဆေးနေတယ်တင်သိရလားအာဗြဟံရဲ့အသက်တာထဲမှာတော့ဘာဖြစ်နေလဲဆိုတဲ့အခါမှာသူ့ဘဝတစ်ခုလုံးတောင်းတခဲ့တဲ့ဥစ္စာမျောလင့်ခဲ့တဲ့ဒီတားလေးအခြေရဆုံးအမျက်နှိုးရဆုံးတန်ဖိုးအထားဆုံးတားနဲ့ပတ်သက်လာရင်အယူမှုပဲလာမထိနဲ့တကဘာလုံးနဲ့လဲပလိုက်မယ်အဲ့လိုရှိတာအဲ့ဒီအချိန်မှာဖခင်ရဲ့အသက်တာကိုဖျားခင်စကားပြောတဲ့အခါမှာချစ်ချင်းပဲအာဗြဟံကဗာပြောလဲဆိုတဲ့အခါမှာနက်နဲ့စောထား၍နောက်နေခြင်းမရှိပါဘူးနက်နဲ့စောထားပြီးမှထင်းခွဲစရာရှိတာခွဲပြီးတဲ့အခါမှာသူ့သားနဲ့ငယ်သားနှစ်ယောက်ကိုခေါ်တယ်မြင်းကိုယူပြီးမှကုန်းနှင်းတင်ပြီးတော့ဖျားခင်ပြတဲ့နေရာထွက်သွားတယ်ချစ်တော်မိသားစုဒီနေ့ကျွန်တော်ဗာပြောချင်လဲဆိုတဲ့အခါမှာဖယားကသူ့သားသမီးတယောက်ချင်းစီတိုင်းကိုစစ်ဆေးနေပါတယ်အာဗြဟံကိုဘယ်လိုစစ်ဆေးလဲအာဗြဟံငါပေးတဲ့ကောင်းကြီးမင်္ဂလာပေါ်မှာမင်းရဲ့စိတ်ကဆွဲလန်းနေလားဒါမှမဟုတ်အာဗြဟံငါပေးလိုက်တဲ့ကောင်းကြီးမင်္ဂလာပေါ်မှာအဲ့ဒီကောင်းကြီးအပေါ်မှာမင်းตายာနေသလားငါပေးလိုက်တဲ့ကောင်းကြီးမင်္ဂလာပေါ်မှာမင်းตายရချစ်နေလားမင်းตายရပျော်ရွှင်နေလားဖယားစစ်တယ်ဒီနေ့ကျွန်တော်တို့ကိုလည်းဖယားခင်ကစစ်နေပါတယ်ငါပေးလိုက်တဲ့အလုပ်ထက်ဖယားခင်ကစစ်နေပါတယ်ငါပေးတဲ့အလုပ်ဘယ်အပေါ်မှာမင်းတာ၍ချစ်နေတယ်လေမင်းဘယ်အရာပေါ်မှာတာ၍အမြည်ပြုနေလဲဘယ်အရာပေါ်မှာမင်းတာ၍ညက်နိုးနေလဲဒီနေ့ဖယားတခင်ကလူတိုင်းကိုအာဗြဟံကိုစစ်ဆေးတဲ့အရာနဲ့ကျွန်တော်တို့ကိုစစ်ဆေးခြင်းမှာစစ်ခြင်းတေချာတာမစစ်ဆေးတာများပါကျွန်တော်တို့တယောက်ချင်းစီတဲ့ဖယားတခင်ဖန်ဆင်းတော့ကြောင့်ကျွန်တော်တို့ကိုစစ်ဆေးတဲ့ပုံစံကလည်းတစ်မျိုးဖြစ်မှာဒီချက်မှာဘာတွေ့ရလဲဆိုတဲ့အခါမှာအာဗြဟံကလေချက်ချင်းနဲ့စောထားပြီးမှသူ့ရဲ့ငယ်သားနှစ်ယောက်ခေါ်ပြီးတော့မြင်းကုန်းတင်ပြီးတော့ထွက်သွားတယ်
ချစ်တော်မိသားစုဒီနေ့ကျွန်တော်ဗာအားပေးခြင်းလဲဆိုတဲ့အခါမှာဖယားသခင်ဟာသူ့ထက်သူပေးတဲ့ကောင်းချီးမင်္ဂလာမှာလဲဆွဲလန်းနေတာဖယားမကြလို့ချင်ဘူးဖယားသခင်ထက်ဖယားသခင်ပေးလိုက်တဲ့သားပဲပြောသမီးပြောအဲ့ဒီပုံမှာဆွဲလန်းနေတာလဲဖယားသခင်မလို့ချင်ဘူးဘာကြောင့်မို့လဲအင်္ဂလိပ်ကျမ်းစာထဲမှာဒီလိုပြောပါတယ်ဖယားသခင်ကိုယ်တော်တိုင်သူ့ရဲ့ဣသရေလလူမျိုးတွေကို I am jealous God ပမာလို့ဆိုတော့လေတဲ့ပြန်ရင်ကတော့ငါဟာတဲ့မနာလို့ဝန်သူတော်ဖျားဣသရေလလူမျိုးတွေကိုအဲ့လိုပြောတာဘာကြောင့်မို့လဲဣသရေလလူမျိုးတွေကဖျားသခင်ကိုယ်တိုင်ကဂျုံခံတဲ့အေဂရုပြည်ကနေခေါ်ထုတ်ပြီးမှဖျားတကယ်ကောင်းချီးပေးတဲ့နေရာကိုအခုဝင်စားစရာဖျားတကူတော်အကြောင်းဖြစ်တယ်ဒါပေမဲ့အခုကဣသရေလလူမျိုးတွေကဖျားကိုချစ်ရမယ်ဆိုဖျားကိုမြင့်လို့ရမယ်ဆိုဖျားကိုဆွဲလန်းရမယ်ဆိုဖျားမဟုတ်တဲ့ကြံတဲ့အရာကိုဆွဲလန်းမြင့်လို့ချစ်တတ်တဲ့ခါကျတော့ဖျားစကားပြောလာတယ်ဒီနေ့ကျွန်တော်တို့ကိုဖျားခင်စကားပြောနေပါတယ်ငါတာငါတမီငါကိုချစ်တာထက်ငါပေးတဲ့ကောင်းကြီးပေါ်မှာအဲ့ဒီကောင်းကြီးပေါ်မှာတင်ပါ၍ချစ်နေတာငါကိုစိတ်ဆွဲလန်းတာထက်ငါပေးတဲ့ကောင်းကြီးမင်္ဂလာပေါ်မှာတင်စိတ်ဆွဲလန်းနေတာဒီနေ့အရောက်တိုင်းကိုဝိညာဉ်တော်ဖျားစကားပြောပါစေဖျားပါပြောလေ I am jealous God ချစ်တော်မိသားစုဖျားထက်ပိုပြီးမှဘယ်အရာကိုမှဦးစားပေးတာပဲပြောပြောချစ်တာပဲပြောပြောဆွဲလန်းတာပဲပြောပြောဖျားမလို့ချင်ဒီမှာရှိအာဗြဟံရဲ့အသက်တာအထက်ထဲမှာကသူ့သားကအသက်ကြီးမှလည်းရတယ်အင်မတန်မှနှစ်သက်ရတယ်မျက်နှိုးရတယ်တန်ဖိုးထားတဲ့သားနဲ့ပတ်သက်လိုက်အယူအမှုဖြစ်နေတဲ့ဖခင်ကိုမှဖျားကမင်းသိချစ်တဲ့သားတူဒီတော့သားဣဇက်ကိုငါအဖို့မီးရှို့ပြီးပူဇော်ခုနကျွန်တော်ပြောခဲ့ပါတယ်အာဗြဟံရဲ့အသက်တာထဲမှာကျန်တဲ့အရာပေးဆိုအကုန်ပြီးလို့ရပါတယ်သူ့ရဲ့အမွေဆက်ခံမဲ့ဓာတ်ကိုမှတောင်းတဲ့အခါကျတော်တော်လေးခံစားရမှာဒါပေမဲ့သူတဘောပေါက်တယ်ငါအသက်တရားနှုတ်ကပတ်တော်ထဲမှာပြောလဲသူဟာတဲ့အသေးကောက်ဖြစ်တယ်တဲ့အဲ့ဒီအသေးကောက်ဖြစ်တဲ့အချိန်မှာဖခင်ကသူ့ကိုတားပေးနိုင်တယ်ဆိုရင်အခုဖခင်ခေါ်တော်လဲပဲတေချင်းကနေဖခင်ခင်ထားမြောက်စိတ်မယ်ဆိုတာအာဗြဟံမျိုးတယ်ဟာလေလုယာဖခင်ရှင်နာမဘုန်းကြီးပါစေဒါနဲ့နှုတ်ကပတ်တော်ထဲမှာထပ်ကြည့်တဲ့အခါမှာအာဗြဟံတခါသူ့ရဲ့ငယ်သားတွေနဲ့၃ရက်ခီးနေရောနေတဲ့အခါမှာကဲဖခင်ခင်ပြလတ်တဲ့တောင်ပေါ်ကိုရောက်တဲ့အခါကျတော့သူ့ငယ်သား၂ယောက်ကိုထားခဲ့တယ်မြင်းကိုရောက်ထားခဲ့တယ်ဒါနဲ့သူ့ငယ်သား၂ယောက်ဘာပြောလဲဆိုတော့ငယ်သား၂ယောက်တို့အားတဲ့သင်တို့ဒီဤအယက်မှာမြင်းနဲ့အတူနေရကြရှင်းတယ်နော်အာဗြဟံကရှင်းတယ်သူ့ငယ်သား၂ယောက်နဲ့မြင်းကိုထားခဲ့လိုက်တယ်ဘာကြောင့်မို့အာဗြဟံကငယ်သားကိုထားခဲ့ရတာကျွန်တော်စဉ်းစားတယ်ငယ်သား၂ယောက်ကတောင်ပေါ်မှာရောက်တဲ့အခါမှာသူ့သားကိုချီးမြင်းဟုတ်လားထင်းပေါ်မှာတင်တဲ့အခါမှာဟိုငယ်သား၂ယောက်ကဒီဘိုးတော်ကတော့အသက်ကြီးလို့ကြောင်နေပြီလို့ထင်ပြီးမှဘာဖြစ်လဲဖယားကိုကိုးကွယ်ခြင်းအမှုမှာအတားအဆီးတွေဖြစ်နိုင်တယ်ဒါကြောင့်ကိုးကွယ်ခြင်းအမှုဖယားကိုဝတ်ပြုခြင်းအမှုမှာအဆီးအတားမဖြစ်ဖို့ရန်အတွက်ကြိုတင်ပြီးမှကာကွယ်ထားတယ်ဒီနေ့ချစ်တော်မိသားစုတင်းဒီဖယားသခင်ရဲ့အိမ်တော်ထဲမှာရောက်လာတဲ့ခါမှာဖယားကိုဝတ်ပြုရန်တင်ရောက်လာတဲ့ခါမှာတင့်ကိုဘယ်အရာကအတားအဆီးဖြစ်စီနေလဲတေချာတဲ့အရာတော့တလီကွလာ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 နော်အဲ့ဒါဖုန်းဖြစ်ပါတယ်အဲ့ဒါဖယားကိုအာယုံပြုဖို့ရအတွက်အစိတာဖြစ်စီတဲ့အရာမှာနံပါတ်1ဖြစ်ပါတယ်ဒါကြောင့်မို့ဒီနေ့ဒီကမိသားစုတွေကတော့အမြဲတမ်း very good because ဒီနေ့တင်တို့ဖျောက်ချစ်လို့တင်တို့ရဲ့အတန်ကိုမကြားရအောင်ဖုန်းတက်ပြောတာပါတကယ်ပါတင်တို့ယနေ့ကျွန်တော်တို့ရဲ့အတန်မှာအစိတာဖြစ်စီတဲ့ရောက်ဖြစ်တာအာဗြဟံဘာလုပ်လဲတောင်းပေါ်မတက်ခင်ကလေးကအောက်မှာအကုန်ဖြတ်ထားတာကျွန်တော်နေ Sunday မှာကျွန်တော်အားလုံးလည်းပြောထားတယ် Sunday မှာဖုန်းမခေါ်နဲ့လို့ကျွန်တော်ကို contact လုပ်လို့ရမှာမဟုတ်ဘူးလားဘာကြောင့်မို့လဲအစီအတော့ကိုဖြတ်ထားရ
ဖယားကိုကိုယ်ပွဲခုနကျွန်တော်ပြောတဲ့အတိုင်းပဲငယ်သားလေးကဟိုမှာရောက်တဲ့အခါမှာသူ့သားကိုဘာကြောင့်လဲဖယားရဲ့စကားကိုကြားတာကအဖပဲကြားတာကိုအာဗြဟံပဲကြားတာဟိုငယ်သားလေးကိုကြားတာမှမဟုတ်တာအဖကကျိုးနဲ့တုတ်တဲ့အခါဘာဖြစ်လဲကိုကိုယ်ချင်းဝတ်ပြုခြင်းထဲမှာအစီတာဖြစ်စေမှာဒီကျွန်တော်တို့ရဲ့အသက်တာမှာကျွန်တော်အားပေးပြစေတဲ့ရဲ့အသက်တာမှာဘာကအစီတာဖြစ်စေနေလဲတချို့လူတွေကတော့ကျန်းစာအုပ်ဖုန်းထဲမှာကျန်းစာအုပ်ထည့်ထားကောင်းပါလေဒါပေမဲ့ဒီနေ့ကျွန်တော်အားပေးပြစေအဲ့ဒီဖုန်းထဲမှာကြည်ရင်တဲ့ message တွေဝင်လာတတ်တယ်ဝင်လာတော့မျက်စိကမြင်ပြီလေသွားကြည့်ပြီမရောက်တဲ့နေရာတွေရောက်သွားတတ်တယ်တကယ်ပြောတာပါတချို့လူတွေကလေကျန်းစာဖတ်တယ်လို့နဲ့ Facebook မှာရေးလဲဝင်နေတာအာယုံကဟိုထဲဝင်နေတာတချို့လူတွေကတော့လေဖျားရဲ့နှုတ်ကပတ်တော်ဖတ်နေတယ်လို့နဲ့ရေးလဲ game တွေဆွဲနေတာဆရာရှေ့ကနေဘာပြောလဲတော့မသိတော့ဒီကသားသမီးတွေမပါပါဟာလေလုယာဒီကသားသမီးတွေကဖျားကိုချစ်တဲ့သားသမီးတွေဖြစ်တော့ကြောင့်အစီတာဖြစ်စေတဲ့ဥစ္စာအကုန်လုံးဖြတ်ထားတဲ့သားသမီးတွေဖြစ်တယ်အာမင်ဒီနေ့ကျွန်တော်အားပေးပါစေချစ်တော်မိသားစုဖျားသခင်နဲ့စัจ जा ထဲမှာအစီတာဖြစ်စေတဲ့အရာကိုကျွန်တော်တို့ရှင်းထားဖို့အရေးကြီးတယ်လို့ကျွန်တော်အားပေးပါစေတကယ်ပြောတာဖြစ်နိုင်ရင်ဘုရားရဲ့နှုတ်ကပတ်တော်ကိုယူလာပါဘာကြောင့်လဲဆိုတဲ့အခါမှာဖုန်းကနေကျန်းစာဖတ်ရင်းနဲ့မရောက်တဲ့နေရာတွေရောက်သွားတတ်ပါတယ်ဘာကြောင့်မို့လဲခိုတယောက်ပို့လိုက်တဲ့ဥစ္စာကတမျိုးဒါပို့လိုက်တာတမျိုးနဲ့ကြည်ချင်တာနဲ့ကိုဖတ်ချင်တဲ့ဥစ္စာခီးမဆုံးတော့ဘူးဟိုခီးကဆက်နေတော့တာသိရမလားဆိုတော့တချို့ကျွန်တော်နေနဲ့အားပေးပြစေနှုတ်ကပတ်တော်ကိုယူလာစမ်းပါAmen. Hallelujah. Hallelujah. At the Senate Arvide. Amen. Yarge wala kodwa kaunti pe aao. Amen. Senate phayar ke yauk dang ko na thong chin the ma sit si ne ba le. Mitasu. Apha phayar ke tin ko sit si de so da tin ko promotion pe chin lo phit de so da chano pyaw khe ba le. Tin ko Jesu pyu chin lo phit ba le. Amen. Phayar shin nama bong chi ba se. ဒါကြောင့်မို့တဲ့အနေနဲ့ဒီနေ့အစီတာဖြစ်စေတဲ့အရာတွေကိုကိုွယ်ခြင်းမလားခင်ကတည်းကနေတင်ကြိုပြင်ဆင်ဖို့အရေးကြီးပါတယ်အာဗြဟံရဲ့အသက်တာကြီးပါဖယားသခင်ကိုကိုးကွယ်ဖို့ရန်အတွက်ဖယားသခင်ကိုဝတ်ပြုဖို့ရန်အတွက်သင်ကြိုပြီးမှပြင်ဆင်တယ်ဆိုတာတွေ့ရပါဟာကောက်ကနေကမှအမလီတော့နောက်ကျတော့မယ်ကွာကောက်ကနေကမဟုတ်ဘူးနော်သင်ကြိုပြင်ဆင်တာပြင်ဆင်မှထင်းတွေခွဲတယ်ဟိုခေတ်တော့ဖယားကိုကိုးကွယ်ဖို့ရန်အတွက်ဝတ်ပြုဖို့ရန်အတွက်ကအခုကျွန်တော်ကျေးဇူးတော်ကာလလို့ယေရှုခရစ်တော်ဖယားရဲ့အသေးခံခြင်းမရှိသေးတော့ကြောင့်သူတို့တွေရဲ့ကိုယ်စားဖယားရှိပေါ်မှာရောက်ဖို့ရန်အတွက်အပြစ်ကိုအသွေးတော်နဲ့အရင်ဘာလို့ရလဲဆိုတော့ဖယားရှိပေါ်မှာတိုးဝင်ရတယ်အဲ့ဒီတရိษံကောင်းကိုတက်ပြီးတော့မှအဲ့ဒီလိုရစ်ပူဇော်ခြင်းအမှုပြုရတာဓမ္မဟောင်းတုန်းကအခုကြီးစွာကာလကတော့ကျွန်တော်တို့ယေရှုခရစ်တော်ရဲ့အသွေးတော်အဖြစ်ကျွန်တော်တို့အစီအတာမရှိတိုးဝင်ခွင့်ရသွားတာအာမင်ဆိုတော့အနေနဲ့သင်ချိုပြီးမှဘာလုပ်လဲဆိုအာဗြဟံပြင်ဆင်တယ်ထင်းနေခွဲတယ်တေချာပြင်ဆင်တယ်ပြီးတဲ့ခါမှာငယ်သား2ယောက်နဲ့မြင်းပေါ်မှာကုန်းကြီးတင်ပြီးတော့ခရီးဆက်တယ်ချစ်တော်မိသားစုဒီနေ့ကျွန်တော်အားပေးခြင်းပါတင်းဒီအဖတ်ထံကိုကွယ်ဖို့ရအတွက်ရောက်ရှိလာတဲ့တာသမီတယောက်ချင်းစီရဲ့အတ္တမှာအိမ်ကနေမထက်ခင်ကတည်းကနေဘယ်အချိန်တိုင်းမှာအဖရဲ့အိမ်တော်ထဲမှာရောက်ပြီးတော့အဖနဲ့အတူမွေးလျော်မယ်တင်းရဲ့အတ္တထဲမှာကြိုတင်ပြင်ဆင်ခြင်းနဲ့အဖရဲ့အိမ်တော်ထဲမှာရောက်လာစေခြင်းပါတယ်ဒီအရာကအဖကိုကြီးစွာဝမ်းမြောက်စေပါတကယ်ပြောတာပါ rush မဖြစ်ပါတကယ်ပါကျွန်တော်ရဲ့ကျွန်တော်အာဗြဟံရဲ့တက်တော်ကြီးတဲ့အခါမှာလေတိတ်ချပြစ်စင်တယ်ပြီးတဲ့အခါမှာ3ရက်မြောက်တော့နေ့မှာရောက်တဲ့အခါမှာသူ့ငယ်သား2ယောက်လည်းထားခဲ့သေးတာသူ့သားနဲ့အပေါ်တက်သွားတယ်ငယ်သား2ယောက်ကပြောတယ်ငါတို့တဲ့ကိုယ်ွယ်ခြင်းမှုကိုပြုမယ်ပြီးတဲ့အခါမှာငါတို့ပြန်လာမယ်နော်မဲယုံကြည်ခြင်းစကားပြောတယ်ဟာလေလုယာဟာလေလုယာကဲနောက်တော့ကျွန်တော်တို့အပိုက်က6နဲ့9ကျွန်တော်တို့အတူတကွဖတ်ကြည့်ရအောင်နော်တနေ့တော့ထိုအခါယေရှုစရာထင်းကိုယူ၍တာဣဇက်အပေါ်မှာတင်ပြီးလျင်မိနစ်သားကိုမိမိလက်၌ကင်လျက်2ယောက်အတူတွားကြ၏တွားကြစဉ်တွင်ဣဇက်သည်အဘအာဗြဟံကိုအဘဟုခေါ်လျင်ငါသားငါရှိ၏ဟု
Abraham truly Isakale, Nibai, Tenlebai, Yeshoziapo, Dotingeri, Abema, Shidanihu, Mili, Sepalaya, Abraham Nata, Yeshoziapo, Dotingego, Piat Kendi, Mimi Epo, Pinsendo Mumihu, Soli, Jisutene. Apang Chow Yode Akama. Dilo Piobare, Yesho Sia Tingo Yue, Da is a Apoma Tembini. Chi, do yet Daga, Di a Chema, Mangero, Busra to Bob. Pachone Yesho Poya a duet, 80 tins of Long Yamalema Pione. Yiko the Gongo, Shopoya, 10 or Tolinga Chone, Pia Hobu, Yet the Gongo, Shopoya. Bajone, Niene Konin Tembilara, Chano count the Bopoli. Ni Suraga, Konin Tenekama, Momo Momo Jitena, Chonoro, or Chonoro Michinaro, Hubeka Suri, Horonga, Kalamapau Kenonga, Teo Bibetuare, Kama Contuare, so Niene Vetuno, Nido, Ladu Nevetuaya, just serious, oh, Chichi Momo Gibetina, Piki little shout. So 80 Tenego, Padu Poma Tenerele, that is Abraham Maram Homo. Taga di Chinaima, but Lau Chini Bileso ye, Kalema Hoto Busra Tia. As you a How do know? As you a to Tide. Dane to Apo Toare, Mine Tago, Mimi Lenaka, era Abraham Chipar. Dane Toare Kama, to a pegu, Ta is a Mires Glotic, the Bocham. But Chomless Rekama, a pay Payago. Abraham Bono, Payago, Puzore, Akakaraima, Jekau Shiares or to the Bobo. Tazamuta is a gabato, a paid a pare Kobima, Gechuno Rosma, Tinle Pare Guare, Mile Pare, Pa, Pemale, Chunoruya, Jekau. To Matigu, Taki de Duamati, Pajamule, Sagaga, a Pesima, Jonira, a Pego, Akuga, Paya Balonia, Lesrekama. Some of us sit here. The double beat us with Tenochanoria at the Rama. Payana, some of what they will sit at 10 ready. Any Paya sit at some of go. There, Payating or County Beach and Lupipare. Amen. Tane, Pakin Pideduga. These are your and the boy Jabari. Abraham got Nata. Jesho Siapo, Do Tangego, Payat Kendi, Mimi Apo, Jensindo Mulegi. Hallelujah. 80 Tema, Abraham Bama Piole, Surekama. Yonji Chin Kimeto Sakarum Diobu. The Kadri Junuria at the Hemali. Junuria at the Hemali. Koshima, Palosha Manhead on Matibu. Oh, Aku, 2 times Midrube. Appeared. Shikam Shibunore, me par, Chile par and order. Jetanabe, a pain in Anyaji Sakapiosia she. Mayochi and Sagari Piosia she. Tapime Abraham Nine Palotila. Payanga Beptis in Pima, hallelujah. No Kapato Tema, Dilupioba. No Shemate Kriwin, Akanji, Nasette. A Pange, Nasani Yola de Kama. Yonji Jimpale. Patna Pue, suit down the Miaro, Tenodi Yachali. Chick, Shonchi Chempa Pio, Teno, suit down a soyin. Yame. Abraham at the Tatema Balole. Payat King, Jensen Bine. Take it to your idea, Tema Begani James, to Tina Mahobu, never Payapoma to Jode, Nata Mapune, Payalule. Hallelujah. Yonchi Chempa Pio. At the Dagani, no more decama, Payat King of GB. She let the Atama, she and Nakama, then blue Pimlet, then Amle Naiba. Hablu Chol Hayamle, then the Poma Papa. To be met there and Nagago, Puswebima, Yoji Chick, Gimme, Sakane, there and Nagago, Lama Kenzie Chima. Naya and Nagaro Valley. Mapio Jimbu. Ah, Sarah. No. Boagale, Boa Pile, Kangale, Malausuro, Dilosara, era my young chiles, Galo Core. Jani Payad King at Tatamiri, Gaba, a she Mabeni, and now Mabeni, Gabaya Town, no big Kandama, Shini Baziba. Then Yeshu Corritoya, a tweet on a Jewel that me the Pitesoy. 9 Jimmy Chiba.
Piatkin County Pide Kama, John Kalama Shia Tatami, Bijin, near my Piatkin Tower. Amen. Amen. Then go. Pity story and in that thing, won't come by. The Nazi are counted, dark out the yellow, then Mimi at the tower attentions each month. They are at the Atema, Kunachuno, Chimondor at the chin, I shan't apologize. Chuno Nabima Badu Shide, Chuno Nama Badu Shide. The armies of God, Payad the king, Gongan boat chili at Chuno Rune at Tushida. Hallelujah. What do they got Chunogo, such an Imare? Payashina Mabunchibasi. Tengo Tinchi and Ange Gao Ange Lime. I eat it at Tentel Tetuaniam Hobu. Senichonone at two shing a Gongan boche a Shempayad Kinga, Chuno Shigani Posonero, Chunone at two Posonero, Chuno Nokani, Backup Lunidaga, Gongan boche Tara Piarke. Hallelujah. Let go to Piarke County Payal. Thank you, Jesus. Amen. Amen. Today, Chuno Abi Chimare. Shojijin para Sakago, no moya. Amen. Today, Chuno Chini de Tat video Chinsi, then the crypto night, the son and the Tat to meet Pipar. Crypto night, the Noya and Nagaga, Taupare and Naga Pipar. Crypto night, the Noha Chile and Mugo Pume Tat to meet Pipar. Hallelujah. Abraham yet the Dharma, two Damire Kama. Shojijin para Sakajo like Pia Chinsi believe me. Dane, a bang a go out at Kama. Payatkin, Gala, Tudunia Rodi, to argue the Piatkin made on Rojato Yacha Roka. Abraham is Jiplingo Tide, Tingo Kene, being Ta Isaac with Chino Yue, the Jiplin night, Tempo Matare. Ha. Generally, Eddie Ponjego to Amienbar. Ta Isaac a Kalim holder of Lucino Pioke, no? A tout harinet, the gay rancher. A tout harinet Yajiba, you leave a 10 de Lauchia South, clear up Dumam Tanaima. Ta Isaac, a Yogas or the Bopolia. Akuga. Planet TV, Yiplet TV, Tele Kimi, Eddie Pomachoto be Heswa, that Bopal. Tell me to die and alone that would you know your china. To Daga to a pecho dog. Yelena won't cut it yo. Chino thought of Bopal. Packen Micken the Yaonine. Go that media at the Tapoma. Payane Patepima. Don't think a kama. Go dago, let she don't need be canani Tadoma. Isaka Sagatakon in Damapio. Hallelujah. Didn't you know Papiochales or Nokapato Tema Leveti Lupioba? Tunge Tuaya Langwama, Soma Pepi Tonteyami. Tokero Soma Tonte Kama, Tutu Hachie Kama, Tulangani Maluebima, like to Alimi. In it, Chunoye Atama Mitasu, Aku Mitasu Chirocha, Chunoye Atatama Bene, Chunoye Kalini Yago, Chuno Neasin and Tontembari. The Geva Kaliri Suraga, Turia Bazapa, Pebo Yandre, Tayama, Tona Bepio, Lina Bepio, Nana Bepio, Bazapa Pebo Yandre, Taylor. Tamole, Singapore, Konutia, Mitasula. Amali by Masabo and refrigerator, a detail hara. Mitasu tabi mention of your piacere. Godly Paya Aloro Shide, that meet Boyan Drega, Nalona Yare. A poka Piare, Pimbaya. Zenitro at the Mio, Kalija Chromayachimbu, Joyare, Kalija Jolum Yare Kama, Jore, Mana, Mala, won't Kankade, my Maretai, Penechaye. Mitasu, Tunte Nelsa, and the Lonare, a poka Piare, Lilu Shuro Yare. Tabime. Then yet Tuntin Jenga, Chila Rekama, a Jew Chilime. The Gate Yorava. General, the Bama Sunday School, Nana Yila, Ajone, then to a Jomshi, or a Jomshi of Yorate, Madare Sangaro at Adaro. Tabime go on in it. The Bama, a low loaded Nai Shinai, Matrapane. Manena Nai and I, Julo Yare. The Bama Kunema Tema Lina, I love it, Yare, Tala own dog. Naibo Manebu Trella. Go that media with Tunte Loyari. Tunte Nekama, Eddie Tat Media, Chile Akama.
မိခင်ဖခင်စကားနားထောင်ရုံမကောက်ဝန်ခံခြင်းအသက်တာရှိမှဖြစ်ပါတယ်အာမင်တာသမီတွေကလည်းပဲအရေးကြီးပါတယ်ဒါကြောင့်မို့တာသမီတွေကလည်းပဲမိခင်ဖခင်ရဲ့စကားကိုဝန်ခံခြင်းနားထောင်ခြင်းတွေမှာဘယ်လောက်အထိကောင်းကြီးဖြစ်တယ်လဲဆိုတာလည်းပဲဖခင်စကားပြောပြတယ်ဒီဖက်ဩဝါဒစာမှာကျွန်တော်တည်တဲ့အတိုင်းပဲတာသမီတို့တဲ့မိဘရဲ့စကားဘာဖြစ်လဲအေးနှုတ်ကပတ်တော်ထဲမှာဒီလိုပြောပါတယ်အရာရာမှာတဲ့အေးဖက်ဩဝါဒစာအခန်းကြီး6ထဲမှာတာသမီတို့ဖျားသခင်အလိုတော်နဲ့အညီမိဘစကားကိုနားထောင်ကြလော့မိဘစကားကိုနားထောင်ခြင်းမှုတွေတရားတော်အမှုဖြစ်တယ်မိဘကိုယိုသေးစွာပြုလော့သင်ဒီတဲ့ပြည်တော်၌ကောင်းစား၍အသက်တာရှင်မိကြောင်းဝါကြည့်အဖဖျားသခင်က principle ရှိတယ်ကျွန်တော်ဒီမှာရှေ့တာသမီးတွေတော်တော်များများကတာသမီးအရွယ်ဖြစ်ပါတယ်တင်တီလာပြီတက်လာပြီလို့ကိုမထင်ပါနဲ့တရက်တင်မိဘရောက်တဲ့အခါမှာတင်တပေါ်ပေါက်ပါကျွန်တော်နေမိသားစုအားလုံးကိုကောင်းချီးပေးခြင်းပါတယ်ရှင်နေ့ကျွန်တော်တို့ရဲ့တက်တာမှာတင်နေတဲ့ပြည်တော်မှာကောင်းစားခြင်းနဲ့အသက်ရှင်ခြင်းလားတင်နေတဲ့ပြည်တော်မှာအသက်တာရှိခြင်းလားကောင်းစားခြင်းနဲ့အသက်တာရှိခြင်းလား secret ဖျားပြောပြီးပြီတင်ဆယ်မီနာမှာတွားတက်မရနော်အခုညစညတိုင်းဆိုဘာဖြစ်လဲကင်ဆာယောဂဘယ်လိုကောက်ွယ်ရမယ်ဆယ်မီနာတို့ညဆယ်မီနာတို့တွားအဲ့ဒါ तू တိတိနဲ့တီးထိုက်တဲ့အလျောက်ပဲတီးမယ်ရှင်တည်းအသက်တာမှာဖခင်ရဲ့စကားပေါ်မှာရက်အသက်ရှင်ကြည့်ပါသင်နေတဲ့ပြည်မှာကောင်းစားပြီးတော့အသက်ရှင်ရတဲ့ခွင့်ဖခင်ကောင်းချီးပေးမှာဖြစ်တယ်ဟာလေလုယာဟာလေလုယာဒါကြောင့်ကျွန်တော်ကြည့်တဲ့အခါမှာသူ့ရဲ့သားကလေအဖရဲ့ကြိုးချီတာကိုငြိမ်ငြိမ်လေးခံနေဗျာကျွန်တော်တော့စဉ်းစားမိတယ်ဖခင်ရဲ့တွင်တင်ခြင်းလည်းရှိမှာပါတားရဲ့ဖခင်အပေါ်မှာဝန်ခံခြင်းရှိတော်ကြောင့်ဒီအမှုပြီးစီရတာဖြစ်တယ်ဒါနဲ့ဖခင်ကဓာတ်ကိုယူပြီးမှတားကိုတတ်တော့မယ်ရွယ်တဲ့အခါအဲ့ဒီအခါကျမှဖခင်တခင်က interact အာဗြဟံကောင်းကင်တမန်အဖြစ်ဘာပြောလဲဆိုတော့ထောင်ရဖြိုက်ကောင်းကင်တမန်ကအာဗြဟံကောင်းကင်ပေါ်ကနေခေါ်လေတယ်အာဗြဟံကကျွန်တော်ရှိပါယူရှောက်နေထိုလူလင်ကိုမထိမခိုက်နဲ့အလင်းမပြုနဲ့သင်ဒီဖျားသခင်ကိုကြောက်ရွံ့တည်ဟုယခုငါသိတယ်အကြောင်းမူကားတင်းတာတင်၌တယောက်တည်တော်တောင်းကိုငါတောင်း၍သင်ဒီငါကိုမငင်းပဲဟာလေလုယာဖျားရှင်နာမပုံကြီးပါစေကြည့်ကျွန်တော်စဉ်းစားတယ်အာဗြဟံကလို့သူ့ရဲ့သားကိုဘယ်အချိန်မှတတ်ပြီးပြီလဲတကယ်တမ်းကျတော့မိသားစုအာဗြဟံကလေသူ့သားကိုလေထင်းပေါ်မှာတင်ပြီးတော့အဲ့ဒီခါမှတတ်လိုက်တာမဟုတ်ဘူးဖျားစကားကြားတဲ့အချိန်မှာဝန်ခံလိုက်တဲ့အချိန်မှာသူတတ်ပြီးတာဖြစ်ပါတယ်အိမ်ကနေမထွက်ခင်ကတည်းကဖျားကိုသူ့သားကိုပူဇော်ပြီးတာအိမ်ကနေမထွက်ခင်ကတည်းကဖျားကိုသူ့သားကိုပေးပြီးတာတော်ချစ်တော်မိသားစုကျွန်တော်ပြောချင်ပါတယ်ဖျားတခင်ထက်ဖျားပေးတဲ့ကောင်းချီးမင်္ဂလာလားဖျားပေးတဲ့သားသမီးလားဖျားတခင်နဲ့ဖျားပေးတဲ့စီးစိမ်လားတင်ဒီအဲ့ဒီအပေါ်မှာဖျားထက်ပိုပြီးမှနေရာပေးနေတယ်ဆိုမားတယ်လို့ကျွန်တော်ဒီနေ့ပြောပြစေအာဗြဟံရဲ့အသက်တာမှာဘာတွေ့ရလဲဖျားထက်ဖျားပေးတဲ့ကောင်းချီးမင်္ဂလာပေါ်မှာသူစိတ်မဆွဲလမ်းပါဒါကြောင့်မို့သူဘာလုပ်လိုက်လဲအိမ်ကနေမထွက်လာခင်ကတည်းကဖျားရှိမောက်မှာသူ့ရဲ့သားကိုရစ်ပူစော်ပြီးတာဖြစ်ပါတယ်ကျောက်သူ့အတွက်တောင်ပေါ်ရောက်တဲ့အခါမှာဒါနဲ့ထိုးဖို့ရအတွက်ဝင်မလေးဘူးဖခင်ကတားယူရတယ်အာဗြဟံထိုလူလင်ကိုအလင်းမထိနဲ့မင်းဟာငါ့ကိုကြောက်ရွံ့ပြီးတော့ငါရဲ့စကားကိုနားဖျားရှင်နာမပုံကြည့်ပါစေယနေ့ဒီကတာသမီးတို့ကျွန်တော်ကောင်းချီးပေးချင်ပါတယ်ဒီနေ့ထိုကဲတော့ဖျားခင်သူတာသမီးတွေကိုမြင်ချင်ပါတယ်တစုံတစ်ခုပြောတဲ့အခါမှာမိသားစုတင်တောင်စိတ်မဝင်စားတဲ့အရာဖျားတခင်ကစိတ်မဝင်စားဘူးကျွန်တော်ထပ်ပြောလိုက်မယ်နော်တင်တောင်စိတ်မဝင်စားတဲ့အရာနဲ့ဖျားတခင်စစ်ဆေးမလို့တင်မထင်နဲ့တင်စိတ်အဝင်စားဆုံးအမျက်နှိုးဆုံးတန်ဖိုးအထားဆုံးအဲ့ဒါနဲ့ပတ်သက်လိုက်အရှုအမှုအဖြစ်ဆုံးအရာနဲ့ပဲတင်ကိုဆံဝဲစေလိမ့်မယ်တ
တင်းတောင်စိတ်ဝင်စားတဲ့အရာနဲ့တော့မစင်စားနဲ့အာဗြဟံအတွက်သူ့သားဆိုရင်အယူမှုပဲတန်ဖိုးအထားဆုံးဖြစ်ပါဒါပေမဲ့ဖယားနဲ့ရှင်လာတဲ့အခါမှာဖယားကနံပါတ်1ဖြစ်တယ်ဟာလေလုယာဒါကြောင့်နှုတ်ကပတ်တော်ထဲမှာပြောတယ်ဖယားသခင်ရဲ့နိုင်ငံတော်နဲ့ဖြောင့်မတ်ခြင်းတရားတော်ကိုရှေးဥစွာရှာနောက်မှထိုအရာများကိုထပ်၍ပြီးတော်မူတဲ့တကယ်တမ်းကျတော့ဖယားသခင်ကသူ့သားသမီးတွေရဲ့အသက်တာမှာဖယားရဲ့နိုင်ငံတော်ဆိုဖယားကိုဦးစားပေးတဲ့သားသမီးတွေရဲ့အသက်တာမှာဖယားသခင်ဦးစားပေးခြင်းတင်ရဲ့အသက်တာမှာမြင်တွေ့ရလိမ့်မယ်အာမင်တကယ်တမ်းကျတော့အာဗြဟံကသူ့သားကိုပူဇော်တဲ့ဒီနေရာကကျမ်းစာပညာရှင်တော်တော်များများပြောလဲဆိုတဲ့အခါမှာလွန်ခဲ့တဲ့နှစ်ပေါင်း2000တုန်းကဖယားသခင်ကိုယ်တော်တိုင်ကျွန်တော်တို့အပြစ်သားတုလုံးအတွက်လဝါကရပေါ်မှာအတေခံခဲ့တဲ့သခင်ယေရှုတေခံခဲ့တဲ့ကာရဏီတောင်ကုန်းကတနေရာတွေဖြစ်တယ်လို့ကျမ်းစာပညာရှင်တွေကပြောတာဖြစ်တယ်ဟာလေလုယာကြည့်လူကလေးနှစ်ပေါင်းထောင်နဲ့ချီကလေးကတလောကလုံးကိုကဲ့တင်မယ်ဆိုတဲ့အရေးအကြောင်းပြခဲ့တာဖြစ်ပါတယ်အဲ့ဒီဣဇက်ကလေးအဖကိုအင်းတောင်မပြောဘူးကျုပ်တုတ်ပြီးပြီတပိုးရတော့ရွယ်နေတယ်ဒါကြောင့်နှုတ်ကပတ်တော်ထဲမှာဗာတွေ့ရလဲဆိုတဲ့အခါမှာအာဗြဟံကသူ့ရဲ့အသက်တာထဲမှာဖယားခင်ပေါ်မှာအဲ့ဒီလောက်ထိဝန်ခံချက်ရှိတဲ့အခါမှာသူဘလို့ယုံကြည်လဲဆိုတဲ့အခါမှာဖယားခင်ပေါ်မှာဟေဘရဲအခန်းကြီး7အပိုင်ငယ်19ထဲမှာဒီလိုပြောပါအာဗြဟံဒီစုံစမ်းတော်မူခြင်းကိုခံရသောအခါယုံကြည်ခြင်းအဖြစ်ဣဇက်ကိုပူဇော်၏ဣဇက်၌တာတင်းအမျိုးတည်လိမ့်မည်ဟုသောဗျာဒိတ်တော်မှစ၍ဂတိတော်ကိုခံရတော်သူသည်မိမိ၌တယောက်တည်တော်ထိုသားကိုပူဇော်၏ထိုတို့ပူဇော်သောအခါသေခြင်းမှထမြောက်စေခြင်းကဘုရားသခင်တတ်နိုင်တော်မူသည်ကိုသူသည်အောက်မေ့တယ်ကြည်စမ်းဘုရားသခင်ထမြောက်စေမယ်ဆိုတော့သူအောက်မေ့တယ်တဲ့ဒါကြောင့်မို့ဣဇက်ဒီထိုသားကိုတဲ့ပုံစကားအဖြစ်သေခြင်းထဲကရတယ်အာဗြဟံရဲ့နှလုံးသားမှာသူတဘောပေါက်ပြီးတာငါမရနိုင်တော့တဲ့အချိန်ငါရဲ့ကိုယ်ခန္ဓာသေနေတဲ့အချိန်မှာကျွန်တော်ကိုတာရစေတဲ့ဘုရားသခင်ကအခုကျွန်တော်တက်လိုက်တော့လဲပဲသေခြင်းတွေကပြန်လဲထမြောက်စေမယ်ဆိုတာအာဗြဟံယုံနေတာကြောင့်မို့ပုံပမာစကားအဖြစ်သေခြင်းကနေရတဲ့တာဟာလေလုယာချစ်တော်မိသားစုဘုရားရဲ့စကားကိုနားထောင်တဲ့အခါမှာအဖို့ခရှိလားရှိလားအဖို့ခမရှိဘူးဆိုရင်ကတော့အဲ့ဒါတော့မဟုတ်တော့ဒီမှာကြည့်စစ်မှန်တော်နားထောင်ခြင်းဒီအမြဲတမ်းအဖို့ခရှိတယ်အင်္ဂလိပ်လိုတော့ true obedience is always costly true obedience ကျွန်တော်ခုနပြောခဲ့ပါကျွန်တော်မိတ်ဆွေဆိုရင်ယေရှုကိုယုံကြည်တဲ့အခါမှာအိမ်ကနေမောင်းချလို့မကပါဘူးလုံးဝအဆက်အသွယ်ပြည့်ချင်းခံရတယ်ဘာကြောင့်မို့လဲသခင်ဖယားပေါ်မှာဖယားကကျွန်တော်အတွက်ဖယားကကျွန်တော်ရဲ့အဓိကဖယားကကျွန်တော်ရဲ့အရှင်ဖြစ်တဲ့အခါမှာမိသားစုပင်လည်းညှင်းပယ်ခြင်းခံရပါသခင်ရှုပြောပြီးသားပါအကျိုးကြီးပါလေထိုကဲ့သို့ညှင်းပယ်ခြင်းခံရတော့လဲဟာလေလုယာဒီနေ့ကျွန်တော်ဗာပြောချင်တယ် true obedience စစ်မှန်တဲ့နားထောင်ခြင်းကအဖို့ခရှိတယ်ဘာကြောင့်မို့လဲအဲ့ဒီအဖို့ခတဲ့အနှစ်သက်ဆုံးအလက်နိုးဆုံးအချစ်ရဆုံးအယူမှုဖြစ်ဆုံးကိုဘုရားသခင်တောင်းတော်ကြွယ်ဖြစ်ပါဝိညာဉ်တော်ဖျားသည်အရောက်တိုင်းကိုနားလေရတဲ့အခွင့်နဲ့တကွာအရောက်တိုင်းကိုမှန်ကန်စွာနဲ့ဘုရားရဲ့စကားတော်ပေါ်မှာတုံ့ပြန်နေရတဲ့အခွင့်ကောင်းချီးပေးပါစေ Obedience is an act of worship နောက်တစ်ခေါက်ထပ်ပြောချင်ပါတယ်အာဗြဟံကဘုရားကိုဝတ်ပြုကိုးကွယ်နိုင်ဖို့ရန်အတွက်နားထောင်ခြင်းနဲ့တွားခဲ့တာဖြစ်ပါတယ်ဒါကြောင့်မို့နားထောင်ခြင်းဒီကိုးကွယ်ခြင်းအသက်တာလည်းဖြစ်ပါတယ်အာမင်လွန်ခဲ့တဲ့အပတ်တွေတော့ကျွန်တော်ပြောခဲ့ပါတယ်ရစ်ပူဇော်ခြင်းတဲ့ဘုရားရဲ့စကားနားထောင်ခြင်းအဖျားခင်တာ၍နှစ်သက်တာဖြစ်တယ်အာမင်ဒါကြောင့်မို့နားထောင်ခြင်းဘုရားရဲ့စကားပေါ်မှာနားထောင်ဝန်ခံခြင်းကိုးကွယ်ခြင်းအသက်တာဖြစ်ပါတယ်အဲ့ဒီထဲမှာအော်စရာဘုရားကအာဗြဟံကိုဘာဖွင့်ပြလဲဆိုတဲ့အခါမှာသူ့ရဲ့အဖြစ်တော်ဖြစ်တဲ့နာမတစ်ခုကိုဖွင့်ပြတယ်အာဗြဟံတဲ့ငါတောင်းတာကိုသင်ချစ်တဲ့သားသင်စီမရှိတယောက်ဒီတော့တာကိုမနှမျောဘူး
Nga tauna go, the men pay or job, 2 hours chile come up, bang a salima about your list. Quimpia Abraham would not cook Quimpia be there. Erabales will come up. To a yago, Jehovah Ye who Abia Hantamoli. Toroni, down bomber, town up here, Piensen Domumi who Jeanette die on solely shitty. Any time I Gida come about 2 years of Pierre King, took the heart to it. Chong boat him a Joe needed, 2 be like. The carriage of Panama side down bomber. Joe needed, told the cow, Abraham at the Pierre King Piensen. That's not much of your Abraham took that made a comma, Young Jim Paras got your comma. Pierre King let me out. Ave? Osiabe, Paloma Mapsena, a chinima, Payad Kinga, Paya, down it. Mishuya, yet, 2 tago, down it, Paya. 2 go rangabe, 2 tacos ave, Paya, Jinsin Pede, Tago, Jehovah, Yi, you call it. English, Jehovah, Jirebo, not Jehovah, Yi. At the Lord will provide. Paya the king. Topandi. The Chico meet us there at the time of Payar get the zone to cool thing go down so there so you do go and piss and up the bar. There I need a pinion looks young Luba. Payar Sagaro upon my one can labor. Abraham got Payar down there come, Payar Sagaro upon my one can lay there come, Tambo Yao there come, Jen to take it or Shimabo, Kisam Shiba. Tambo Yao there come, Payar provision will be yama. Generally, never part of all days will come up. Payat Kiha, General vision, you buy your big head as we do go like Gabe, provision so that top and jingle, Masama Chipa. Amen. They at the time, amen, you buy only. Payat can think of big head, vision, big head as so you, they charge. Any vision go, be so boy and Payako right. Provision. Jote Bima Tigo, top up Masama Tipari. Didn't you know Abi Biazi? Junoria Kandaga, Payaz Gapoma, one can Janet and Nachiba. All prayer, a deep wind, Niabali. Amen. Hallelujah. The Tamu Abraham go Piapa Jole Surekama. 2 years ago, ကျွန်တော်ကနေဒီတစ်ချက်ကိုနားထောင်လိုက်ဖတ်စေချင်အပိုင်ငယ်16ဖြစ်ပါတယ်။တည်အမျိုးနွယ်အားဖြင့်လူမျိုးပေါင်းတို့သည်ကောင်းကြီးမင်္ဂလာကိုခံရကြလိမ့်မည်ဟုငါ၏စကားကိုသင်နားထောင်သောကြောင့်ငါသည်ကိုတိုင်းတည်၍ကျိန်ဆို၏ဟုထောင်ရဖျား၏အမိန့်တော်ကိုဆင့်ဆိုလေ၏အဲ့ဒီထဲမှာဘာပြောလဲဆိုတဲ့အခါမှာငါစကားကိုသင်ဒီနားထောင်တော့ကြောင့်အရန်ရည်ကြီးပါတယ်ငါထက်ကျိန်ဆိုလိုက်မယ်ဒါနဲ့အပိုင်ငယ်16ထဲမှာဘာပြောလဲဆိုတဲ့အခါမှာကောင်းကင်ကျဲကဲတို့၎င်းနဲ့တင်းရဲ့အမျိုးတွေကပြီးတဲ့အခါမှာဘာပြောလဲသမုတ်တရားမှာရှိတဲ့တဲလုံးကဲတို့၎င်းအရှင်ပွားများစေမယ်ဟာလေလုယာဒါကြောင့်ဘုရားကကျွန်တော်တို့ကိုတဆုံတစ်ခုကျွန်တော်တို့ကိုဆက်စေတဲ့အခါမှာကောင်းချီးပေးခြင်းလို့ promotion ပေးခြင်းလို့ဖြစ်ပါတယ်ဒါပေမဲ့အရေးကြီးတာကျွန်တော်ဒီနေ့ပြောချင်ပါတယ်သင်ဒီ choice ရွေးချယ်လို့ရတယ်ကပ္ပဦးကျမ်းခန်းကြီးလေးမှာကာဣနရဲ့အသက်တာကိုတွေ့ရပါတယ်ဖခင်ကိုပူဇော်ဖို့ရန်အတွက်သူ့ရဲ့ညီကတော့အာဘေလဖြစ်ပါအာဘေလရဲ့ရစ်ကိုတော့ဖခင်လက်ခံပြီးတော့ကာဣနရဲ့ရစ်ကိုလက်မခံတဲ့အခါမှာမျက်နှာပြက်ဒါနဲ့ဖခင်ကပြောတယ်ဟေးကာဣနမင်းပါမျက်နှာပြက်စရာအကြောင်းရှိတယ်မင်းအတွက်ငါပြင်ဆင်ပေးတယ်ဟိုမှာသူတကားဝမှာရှိတယ်ဝတ်နေတယ်တဲ့သူ့ကိုအုပ်ဆိုးတဲ့တရက်အလိုတို့လိုက်မယ်ငါ့ကိုပြန်ဝတ်ပြုပါငါလက်ခံမယ်ချစ် second chance ဒုတိယအခွင့်အရေးပေးတယ်မိသားစုဖယားတခင်တင့်ကိုအမြဲတမ်းပါအခွင့်အရေးပေးပါတယ်တင်လက်ထွက်သွားလို့ရတယ်ဖယားရဲ့စကားကိုနားမထောင်တင်လက်ထွက်လို့ရတယ်ဖယားခွင့်ပြုတယ်ဒါပေမဲ့အဆုံးမလှဘူးဆိုတာကျွန်တော်ပြောပြစီဖယားရဲ့စကားဝန်ခံတဲ့အခါမှာတင်ဝန်ခံခြင်းပေါ်မှာအဖို့ခရှိတယ်ကျွန်တော်မရှိဘူးလို့မပြောတော့ကျွန်တော်ပြောခဲ့တယ်နှလုံးသားရတယ်ရှိတဲ့အပေါ်မှာဝန်ခံတဲ့ကဖယားကပဲသက်ဆွမ်းနေရတဲ့ခွင့်ထောက်ပံ့ပေးတဲ့ရှင်ယေဟောဝါရည်ရည်ဖယားကပဲထောက်ပံ့တာဖြစ်ပါတယ်ဒီနေ့ကျွန်တော်ပြောပြစီဖ
ဖယားစကားရောက်လာတဲ့ခါမှာတင်လက်ထွက်မလားဖယားစကားပေါ်မှာတင်ဝတ်ခံမလားကျွန်တော်ရဲ့ရွေးချယ်မှုပဲဖြစ်ပါကဘာဦးချမ်းအခန်းကြီးနှစ်ထဲမှာလူယောက်ျားကိုဖျားခင်ပြောပြီးကောင်းမကောင်းတိကျွမ်းရအပြည့်အသီးကိုမစားနဲ့လို့ပြောတယ်အဲ့ဒီကဘာဦးထဲမှာဆိုရင်အိုးဖယားခင်ကဟာလားလူယောက်ျားကိုဘာလို့ရမယ်ညာလို့ရမယ်ဝိညာဉ်စည်းကမ်းတွေပေးတာဘာတစ်ခုမှမရှိသေးဘူးတစ်ခုပဲပြောတယ်ကောင်းမကောင်းရတိကျွမ်းရအပြည့်အသီးကိုမစားနဲ့ဖယားရဲ့စကားနားထောင်ခြင်းတစ်ခုကိုပဲဖယားခင်တွန်းတင်တယ်အဲ့ဒီတစ်ခုကိုမှဘာဖြစ်လဲနားမထောင်နိုင်consequences အဲ့ဒီရဲ့ကျိုးဆက်အပြစ်ကအခုတယောက်တော်သူအဖြစ်လူသားအပေါင်းတို့ကဘာဖြစ်လဲဘာဖြစ်လို့ရောက်ရလဲနာမထောင်တော်အဖြစ်လူသားတူလုံးကအပြစ်ရောက်ဒါပေမဲ့တယောက်တော်သူဆိုရဲယေရှုခရစ်တော်ရဲ့နားထောင်ခြင်းအဖြစ်ဟာလေလုယာအဲ့ဒီယေရှုခရစ်တော်ရဲ့နားထောင်ခြင်းအဖြစ်တင်းနဲ့ကျွန်တော်ဖြောင့်မတ်ရတော့ရောက်တယ်တဲ့ရောမအခန်းကြီး9အပိုင်19မှာပြောတာဖြစ်ပါတယ်ကျွန်တော်မိသားစုတင်းရဲ့အတ္တမှာဒီနေ့ဖျားပြည့်စင်တဲ့ဖြောင့်မတ်ခြင်းကိုသင်ခံစားခြင်းနဲ့ဆိုရင်အရေးကြီးပါလေယေရှုခရစ်တော်ကိုမိမိရဲ့ကယ်တင်ပိုင်ရှင်ဖြစ်နေယုံကြည်လက်ခံတဲ့အခါမှာတင်းရဲ့အပြစ်ကြွေးကိုဖျားခင်ကဖြည့်ရှင်းပေးမကဘူးထောင်ရအသက်ပေးပြီးမှဖြောင့်မတ်တော်သူအဖြစ်နဲ့ဖျားခင်တင်းကိုကြိုဆိုလက်ခံနေပါတယ်အာမင်ဒီနေ့ကျွန်တော်အားပေးပြစေဖျားခင်တင်းရဲ့အတ္တအပေါ်မှာလူတိုင်းကိုကျွန်တော်ပြောပါတယ် testဒီတပတ်တာကာလမှာရှောက်လာတဲ့အခါမှာဖယားတခင်ထက်ဖယားပေးတဲ့ကောင်းချီးမင်္ဂလာပေါ်မှာလားဖယားတခင်ထက်ဖယားပေးတဲ့ဘယ်အမှုရာပဲဖြစ်နေပါစေတင်းရဲ့စိတ်ဆွဲလန်းမှုကဘယ်နေရာမှာလဲစင်ချင်ပါဖယားရဲ့စကားအပေါ်မှာယက်တီအသက်ရှင်နေတာပြီးတဲ့အတမှာဖယားကိုယ်တော်တိုင်ခွန်အားပေးမကောင်းအစွမ်းတတိပေးမကောင်း provision ပေးမကောင်းအဲ့ဒီ test က testimony ဆိုတဲ့ကျွန်တော်တို့ဖယားကိုချီးမွမ်းစရာအကြောင်း test က testimony လို့ခေါ်တဲ့ချီးမွမ်းစရာအကြောင်းတတိခံစရာအကြောင်းဖယားခင်မဆားတယ်ဖယားခင်ယေရှုပြုတယ်အောဘွယ်အမှုကိုပြုတယ်ဆိုတဲ့ကောင်းချီးမင်္ဂလာအတ္တတာထဲမှာအောဘွယ်ခံစားရမယ်ဆိုတဲ့နှုတ်ကပတ်တော်အဖြစ်အရောက်တိုင်းကိုကောင်းချီးပေးခြင်းနဲ့ဝေငှပါတယ်ဖျားရှင်နာမပုံကြည်ပါစေလက်ခုပ်ဒီမှာဖျားခင်ကောင်းချီးပေးတယ်